ယူထားတဲ့မိမကလေးလည်းမမွေးနိုင်အလုပ်လည်းဘာမှမလုပ်တတ်မကင်တတ်နဲ့အိမ်မှာငုတ်တုတ်အဲ့ဒါဘာဖြစ်လို့လဲကျွန်တော်အိမ်တော်ရင်ကျွန်တော်ကိစ္စလေအမေနဲ့ပါဆိုင်လို့လဲဟဲ့ငါဟာငါသားလေးကိုနှမျောလို့ပြောတာလေအမေသာသူတယောက်တည်းပါခမဟာဒီလိုပဲဘယ်ကောင်ဆိုင်အရှင်ဘုရားအရှင်ဘုရားတပည့်တော်တောင်းမယ်နော်အရှင်ဘုရားမကြိုက်တာတွေတောင်းမယ်တပည့်တော်တောင်းမယ်အရှင်ဘုရားဟာဟာငါကကြည့်ပါလေပေးမနေမှာပေါ့နော်တက်တွေ့တယ်ကိုရဲ့ကို online မှာစူးစမ်းထားတဲ့ပုံမျိုးလဲတက်တွေ့ရတယ်ကိုပေးမနေခုကတော့ကိုရမ်းလွမ်းနေတာဒီရာနဲ့တက်တည်လာတက်လည်းတူတူပါပဲဟာကိုအဲ့လိုမင်းတက်ကိုရဲ့တက်ကိုဘယ်လိုလုပ်လိုက်ကြလဲမတွေ့ရချင်လို့မုန်းမလားဟန်သာဟောက်ပါဝဲလို့ရုတ်တဲ့ကြီးဆိုတော့လေအေးမာတက်ကိုမရှိတဲ့အချိန်မှာဘယ်သူနဲ့တွေ့သေးတယ်ဘယ်သွားသေးလဲဘယ်မှမသွားပါဘူးကိုရဲ့တက်အိမ်မှာပဲနေတာပါတကြရနော်ဘယ်မှာလဲတာတက်ရဲ့ဖက်ကိုအရင်ချစ်နေရတာဟုတ်တယ်ကိုတို့အိမ်ဟာမိဘတွေခေါ်ထားတယ်ပြည့်ရကြရင်သွားအောင်နော်ဟုတ်ကောခွေရသွားချူလိုက်အောင်မယ်ငါဆရာဝန်ကတော့ရင်းနဲ့တွေ့နေတာကိုကိုကသိနေရလားမဟုတ်တော့ပါဘူးကိုသိရင်တော့ငါ့ကိုဒီတိုင်းထားမှာမဟုတ်ဘူးဒီကိစ္စကိုလည်းကိုလုံးဝသိလို့မဖြစ်ဘူးကိုကအဲ့လိုတွေတွေ့တာလုံးဝကြိုက်တာမဟုတ်ဘူးဒါပေမဲ့ငါအတွက်ကလည်းကိုเจ้าနေကိုတခြားသိရဖို့ ਨੇ ကိုမိမအဖြစ်နဲ့လူရဝင်ဖို့သူတို့နဲ့တွေ့ဖို့ဟာလိုအပ်တယ်လေ对对他在啊妈别让你了啊妈啊我平平慢慢漏到漏你啊你啊我地妈到沙漠去你不好啦没有吧妈耶地啊搞你啊不对的嘞都妈爱给你妈到沙漠去比哦阿妈拿沙漠就跟你个娃儿奥丹沙儿ကျွန်တော်တကယ်တမ်းဘာလို့ဆိုင်ဆိုင်ပြောနေတာလဲသူညီနဲ့ဂျန်နဲ့တငယ်ချင်းအားလုံးမိကောင်းဖခင်သားသမီးတွေချင်းပဲ။ဘာအောင်မိကောင်းဖခင်သားသမီး။မိကောင်းဖခင်သားသမီးဆိုတာအုံနောက်ရှိတာမဟုတ်ဘူး။မိန်းမမရှိတာနဲ့အိမ်ကိုလိုက်လာပြီးတော့။တ
ောက်စားမူးရင်နေကြတာသူများဧကန်ထဲမှာကလေးကွာရီအောက်တန်းစားကဘာခင်တိတိနာခင်ပြောတယ်တရားလွန်နေကျုပ်တီးခံပါဘူးသူတို့တွေအားလုံးကျုပ်ချစ်တဲ့တငယ်ချင်းကျုပ်ခေါ်လာဟဲ့နင်ကတော့ခေါ်လာဖို့လိုအပ်လားသူတို့ကရောနင်ခေါ်လာရင်လိုက်လာသူတို့နဲ့နင်နေရအောင်အစင်အတန်းချင်းတူလို့လားတန်လို့လားဟမ်အစင်တန်ဟုတ်လားတူတယ်ဒီမှာကျောက်ကဘာစင်တိုင်းမှာမရှိတဲ့ကောင်လေဒီမဲ့ခမရပုံဝင်ချင်ရပြောသလိုပေါ့ပတ်စံရှိပြီးကိုယ့်ထက်အသက်ကြီးတဲ့မိမောင်ယူပြီးခြူစားနေတဲ့ကောင်လေခမရတွက်ကတော့ကျောက်ကဘယ်ပွဲမှာမတွေ့တဲ့အငယ်လောင်းတတ်တာပဲဇဲနေစိတ်ထဲမှာရှိရဲ့ငုံစိတ်နဲ့ငါ့ကိုလိုက်ပြီးပြောမနေနဲ့နော်ငုံစိတ်ဆိုလည်းငုံစိတ်ပေါ့ဒီမှာကျောက်အားလုံးသိတယ်ဘာလဲခမရလှုပ်သွားနေတဲ့ချိန်ကျောက်ဒီလိုပြောတော့ခမရမကြင်မနဲ့ဖြစ်နေတာဟုတ်ကူဆိုရယ်ညာပါနဲ့ဟာခင်ဗျဝင်းမခံရဲဘူးလားပြောချင်းကြောက်ကိုပဲပြောနော်ကြောက်တငယ်ချင်းတွေကမပြောနဲ့နော်စောက်ရဲမပါတာနေဟဲ့နင်ကဘယ်လိုသွားလို့လဲပြောမသွားလိုက်ပါခမရဲ့နင်းဆိုဒီမှာလည်းလေတကူတကဖုန်းဆက်ခေါ်မအောင်လာတော့တယ်မေဟောဒီမှာမေတို့လက်ဆောင်ပါလာတယ်ဒါပဲလားသမီးရဲ့ခဏလာပါဦးအမလေးတထားပေးတာလည်းကြည့်လိုက်ပါဦးကိုကြီးလာဒီနေ့တော့သမီးဆိုင်မပြန်တော့နေပါဒီနေ့ကမင်းကြီးရာထူးတို့လို့အကုန်ပြူတာလေပြီးတော့ရှိသေးတယ်လေမေအိုးဟုတ်ပါရဲ့အဖိုးတန်တဲ့ကိစ္စကိုမေ့နေခမမင်းတူလေးရပြီ။ဝမ်းသာပါလေကွာ။မင်းလည်းကန်ဆိုးပါတယ်ခမရဲ့။ယူထားတဲ့မိန်းမကလေးလည်းမမွေးနိုင်။အလုပ်လည်းဘာမှမလုပ်တတ်မကင်တတ်နဲ့အိမ်မှာငုတ်တုတ်။အဲ့ဒါဘာဖြစ်လို့လဲ။ကျွန်တော်အိမ်တော်ရင်ကျွန်တော်ကိစ္စလေ။အမေနဲ့ပါဆိုင်လို့လေ။ဟဲ့ငါဟာငါသားလေးကိုနှမျောလို့ပြောတာလေ။အမေသာသူတယောက်တည်းပါ။ခမနင်တော်တော်လူဘာဝပါလား။နင့်ကိုငငယ်လေးတည်းကကျွေးမွေးပြုစုစောင့်ရှောက်လာတာ။အဲ့ဒီကျေးဇူးကိုနင်ကဒီလိုပုံစံနဲ့ဆက်လိုက်တာပေါ့ဟုတ်လား။အမေဆောင်းရှောက်ရတာအမေတားတယောက်တည်းဟုတ်ပါ။အဲကျွန်တော်ပုံမှာကျေးဇူးရှိလေနည်းနည်းပေါ့။အခုဆိုရင်ကျေလောက်ပါပြီ။ထိုးကြပါတော့ဗျ။ခါလီမမိသားစုရေစုံလဲဦးကြောင်။မေတို့ရလေ။ညီလေး။မင်းတော့ပဲမိသားစုငါတော့မဟုတ်ဘူး။တက်။ငါပြင်မယ်။အမေ။မေတ္တာပေးပြအောင်မယ်။အမေကျွန်တော်မိမမွေဖမ်းနေတော့။တနက်ပတ်သက်ပြီးကျွန်တော်ဘာမှမလုပ်ရဘူး။တက်ကျွန်တော်ဘေးနားမှာရှိနေရပြီ။အမေမိနေမှာဆိုတာပြောပြအောင်မယ်။ဒါရိုးဆရာဝန်မဟုတ်ဘူး။အောင်မြင်တဲ့ဆရာဝန်တယောက်။တက်လာ哦。哦ဂျူလာရဲ့အလုံနားရဲ့လေးကိုအေးစိနားပါဟာ။နည်းနည်းပါးပါးဝမ်းကူလောက်တာတော့ဘာမှဖြစ်ပါဘူးဟာနေရလဲ။